ပြီးမရုပ်ရှင်စကားသစ်မှာပါဝင်ရိုက်ကူးနေကြအောင်ရိုက်ကွင်းကဗီဒီယိုတွေနဲ့တကွာပရိသတ်တွေကိုအတည်ပြုလာခဲ့တဲ့ပိုင်းတကွန်းမဟာအခွင့်ဒီပြည်ကြီးတို့ဤမနေ့တနေ့ကတော့မင်းသားပိုင်တကွန်းဟာပြီးမရုပ်ရှင်စကားသစ်မှာပါဝင်ရိုက်ကူးနေတဲ့ရိုက်ကွင်းကလှုပ်ရှားမှုပုံရိပ်လေးတွေကိုပရိသတ်တွေထံသို့သူ့ရဲ့ Facebook အကောင့်မှာတဆင့်ဗီဒီယိုဖိုင်နဲ့တကွာအတည်ပြုလာခဲ့ပါတယ်မင်းသားပိုင်တကွန်ကတော့ model လောကမှာတဆင့်သူ့ရဲ့တီတီချောမောမှုတို့ကြောင့်ပြည်သက်တွေရဲ့အားပေးလက်ခံမှုကိုရရှိခဲ့ရုံသာမကဘဲနဲ့အိန်းကြီးချင်းနိုင်ငံများကပြည်သက်တော်တော်များများရဲ့အားပေးမှုကိုပါရရှိထားသူတဦးလည်းဖြစ်တယ်လို့ကမ္ဘာအချောဆုံးယောက်ျားများစီးရင်မှလည်းထိတ်ဆုံးနေရကနေပြီးတော့ရက်တီခဲ့ဘူးသူတဦးလည်းဖြစ်ပါတယ်ပြည်သက်ကြီးတို့ရဲ့မင်းသားပိုင်တကွန်ကတော့မြန်မာပြည်ရဲ့နိုင်ငံကြီးအရှုပ်တွေးကာလတွေကြားထဲမှာပြည်သက်တို့ရဲ့အားပေးမှုကနည်းသွားခဲ့ပေမဲ့လည်းဟိုတလောကမှာကမ္ဘောဒီးယားနိုင်ငံထိုင်းနိုင်ငံ၊ဗီယက်နမ်နိုင်ငံကနာမည်ကြီးတရုတ်ဆောင်များစွာပါဝင်ထားတဲ့ Ram Wine ဆိုတဲ့ဇာတ်ကားကိုရိုက်ကူးပြီးစီးခဲ့လို့ပြသနေပြီပဲဖြစ်ပါတယ်။တစ်ဆက်တည်းမှာပဲမြန်မာနိုင်ငံမှာလည်းမြန်မာပထမဦးဆုံးခွေးလိမ်မာဇာတ်ကားဖြစ်တဲ့ကံကောင်းရုပ်ရှင်ဇာတ်ကားကြီးမှာလည်းအဓိကနေရာကနေပါဝင်ရိုက်ကူးခဲ့ပြီးထိုဇာတ်ကားဟာမြန်မာပြည်သက်တွေရဲ့အကြမ်းမှာအတော်လေးကိုအခုချိန်မှာရေပန်းစားလူပြောများနေခဲ့ပါတယ်။ပိုင်ကွန်ဟာနိုင်ငံကျော်မင်းသားတို့အဖြစ်အခုချိန်မှာရှက်ရှက်နောက်အောင်မြင်နေတာဖြစ်တယ်လို့ကြော်ညာဇာတ်ကားတွေပါနိုင်ငံတကာအထိတွားရောက်ရိုက်ကူးနေရသူတဦးလည်းဖြစ်နေပါပြီ။မနေ့တနေ့ကသူ့ရဲ့ Facebook အကောင့်မှာတင်လာခဲ့တဲ့ဗီဒီယိုမှာတော့ထိုင်းနိုင်ငံကကမ္ဘာကျော်ပြီးမရုပ်ရှင်ဇာတ်ကားကြီးရဲ့ဇာတ်ကားတင်မှာပါဝင်တရုတ်ဆောင်နေကြောင်းကိုပရိသတ်တွေထံကိုအတည်ပြုပြောကြားလာခဲ့တာပဲဖြစ်ပါတယ်။"မဟာ"အခွင့်ဒီ"အခွင့်ဒီ"ဟာအန်"မဟာ"အခွင့်ဒီ"တဲ့တောင်း"အော်နိုင်"အော်အဲ့ဒီလည်း"ဟေး""အော်အဲ့""ဥ""ကာ""အော်အဲ့"ပြည်သက်ကြီးတွေပိုင်နေကုန်ဟာဆိုရင်ဖြစ်အာရှလယ်မှာမြန်မာနိုင်ငံသားတဦးအဖြစ်အောင်မြင်မှုတွေဇက်တက်ရရှိနေခဲ့တာကြောင့်မကြာခင်မှာကမ္ဘာကျော်မင်းသားတဦးဖြစ်လာလိမ့်မလားဆိုတာကိုတော့စောင့်ကြည့်ရအောင်မှာပဲဖြစ်ပါတယ်ခင်ဗျပြည်သက်ကြီးတို့အနေနဲ့ကောပိုင်နေကုန်အခုလိုမျိုးအောင်မြင်နေတာကိုဘယ်လိုများထင်မြင်သုံးသပ်မိလဲဗျပြည်သက်ကြီးတို့ရဲ့ထင်မြင်သုံးသပ်ချက်တွေကိုလည်းဒီဗီဒီယိုလေးရဲ့ comment မှာမှတ်ချက်ပြုရေးသားသွားကြပါအောင်လို့တောင်းဆိုပါရစေခင်ဗျလက်စတယ်မှာပဲကျွန်တော်ရဲ့ channel လေးကိုမိတ်ဆွေတို့အနေနဲ့အခုချိန်ထိ subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ခဲ့ပေးဖို့အတွက်တောင်းဆိုပါရစေ